ဒီနေ့ကောရာရှိခဲ့မယ်ဆိုလို့ရှိရင်ပြောစရာလေးပေါ့ဒါပေမဲ့ခုကောမရှိပေမဲ့အဲချင်းကောင်းမစွာရက်တည်နေပါတယ်ဒီနေ့ဆိုမန်ကေကောရှိမယ်ဆိုရှင်ချင်းတို့ရဲ့32နှစ်ပြည့် anniversary ပေါ့နော်ဒါပေမဲ့ခုမရှိတော့ဘူးဆိုတော့တယောက်တည်းဖြတ်ကျော်နေပေမဲ့ကြည်ရနေပါတယ်သားတွေလည်းထားခဲ့တော့ငါ9လမပြည့်ဘူးသမီးဆိုလည်း9နှစ်မပြည့်ဘူးအခုဆိုရင်ကလေးတွေကအကုန်ကြီးကုန်ပြီးပွဲတွေရကုန်ပြီးပညာတွေတက်ကုန်ပြီးသားဆိုလည်းချွေးမယူပေးပြီးသွားပြီးသမီးဆိုလည်းတမက်ယူပေးပြီးသားပြီးပြီးအဲ့တော့မိသားစုစုံစုံလင်လင်ရှိနေပါတယ်ကောတယောက်တည်းပဲအမ်အနုပြနေတာပေါ့နော်ဒါပေမဲ့အမြဲတမ်းတည်ရနေပါတယ်ကောလည်းရောက်ရရောက်ရပုံကနေပြီးတော့မှဒီပျော်ရွှင်မှုကလေးတွေကိုကြည့်ပြီးတော့မှဝမ်းသာနိုင်ပါစေအဲချင်းတို့မိသားစုလည်းဒီသားနဲ့ဒီသမီးနဲ့အမြန်အတူတူနေနိုင်ဖို့ကောအဝေးကနေဆူတောင်းပေးပါသမီးရှိတဲ့နေရာကိုလည်းအရန်သွားချင်နေပါပြီသမီးစီကိုလည်းအရန်ရှိသွားပြီးမှသမီးနဲ့အတူနွနွထွထွနေချင်ပြီးဒါသမီးတွေဆုံဆုံနေနေနဲ့အမြန်နေချင်ပြီးအခုတော့တယောက်တနေရာစီနေရလို့လည်းစိတ်ထဲမှာမကောင်းဖြစ်မိပါတယ်ဒါပေမဲ့အချိန်နေနဲ့အချိန်ခံရမလို့ဒီလိုနေရတာဖြစ်တယ်ချင်းတို့ဒါအမိတွေအမြန်ပြန်ဆုံနိုင်အောင်ကောအဝေးကနေဆူတောင်းပေးနော်အဝေးကနေကြည့်ပြီးပြောပါနော်ဒါသမီးတွေဆိုလဲသူဟာနဲ့သူအဆဆရာအလုပ်အဆင်ပြေအောင်ကောဆောက်ရှောက်ပေးပါချီပေးပါကလေးတွေကိုလဲမေတ္တာတွေပေးပါကလေးတွေမှာလုံမကင်မှာပြောမဆိုမှာတွားမလာမှာစားမတောက်မှာရှင်လဲခွင့်လွှတ်ပေးကြပါကလေးတွေအဆဆရာအဆင်ပြေအောင်မြင်အောင်ဆောက်ရှောက်ပေးပါနော်ကူညီပေးပါနော်အမြဲတမ်းတတိယနေပါတယ်ဒီဘဝမှာဒီအမြနဲ့ပဲဝကြွေးကံကြွေးတွေရှိခဲ့လို့ချစ်ရတဲ့ဝေးခဲ့ရတယ်ဘလို့မှမတတ်နိုင်တဲ့ကံတရားမလို့ပါအသိကံนี่ပြောမှအကုဒ္ဒကံကြွေးတွေများခဲ့လို့ပါဘဝများရှိခဲ့မယ်ဆိုလို့ရှိရင်လည်းဝကြွေးတွေကြည်ပါစေကောလည်းစိတ်ပင်ပန်းစင်ရရတဲ့ဝတ်ကြွေးတွေကြည်ပါစေ။ယောဂပြားတွေကင်းဝေးပြီးကျန်းမာချမ်းသာစွာနဲ့နိဗ္ဗာန်ကိုအရောက်မျက်မှောက်ပြုနိုင်တဲ့သူဖြစ်ပါစေ။ချိန်လဲကြမ်းကြမ်းမာမာချမ်းချမ်းသာသာနဲ့တရားထူးတရားမြတ်တွေရရှိရပြီးနိဗ္ဗာန်ကိုအရောက်လမ်းနိုင်တဲ့သူဖြစ်ပါစေ။သားသမီးတွေဆိုလဲသူဟာနဲ့သူအဆဆရရအစဉ်ပြေအောင်မြင်ပြီးခုနှစ်ရက်သားသမီးပေါင်း၈နှစ်၈နှစ်တော့သားသမီးပေါင်းတို့ရဲ့လေစာခြင်းချစ်ခင်ခြင်းကူညီခြင်းမဆခြင်းဆောင်းလျှောက်ခြင်းကိုခံရတဲ့တာယတနာသမီးယတနာတွေဖြစ်ပါစေဆုတောင်းပါတယ်ကောနဲ့ချင်းရဲ့ဒီအဲမဆောင်နိုင်တဲ့ဒီဝကြွေးကံကြွေးမှာဆာဆာရရရောက်လျာရောက်လျာမှာအဆာဆာရရအတီးတီးအစဉ်ပြေပါစေလို့ဆုတောင်းနေကောရာရှိခဲ့မယ်ဆိုရင်တော့ဒီနေ့ကပြောစရာနေပေါ့နော်ကိုယ်ကောမရှိပေမဲ့လည်းအမြဲတတိယနေပါတယ်။ကျမ်းမာချမ်းသာပါစေ။နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပါစေ။ဒီနေ့ကောရာရှိခဲ့မယ်ဆိုလို့ရှိရင်ပြောစရာနေပေါ့။ဒါပေမဲ့ခုကောမရှိပေမဲ့အဲချင်းကောင်းမစွာရက်တည်နေပါတယ်။ဒီနေ့ဆိုမန်ကေကောရှိမယ်ဆိုရှင်ချင်းတို့ရဲ့32နှစ်ပြည့် anniversary ပေါ့နော်။ဒါပေမဲ့ခုမရှိတော့ဘူးဆိုတော့တယောက်တည်းဖြတ်ကျော်နေပြီမဲ့ကြည်ရနေပါတယ်။သားတွေလည်းထားခဲ့တော့ငါ9လမပြည့်ဘူး။သမီးဆိုလည်း9နှစ်မပြည့်ဘူး။အခုဆိုရင်ကလေးတွေကအကုန်ကြီးကုန်ပြီးပွဲတွေရကုန်ပြီးပညာတွေတက်ကုန်ပြီးသားဆိုလည်းချွေးမယူပေးပြီးသွားပြီးသမီးဆိုလည်းတမက်ယူပေးပြီးသားပြီးပြီးအဲ့တော့မိသားစုစုံစုံလင်လင်ရှိနေပါတယ်ကောတယောက်တည်းပဲအနုပြနေတာပေါ့နော်ဒါပေမဲ့အမြဲတမ်းတည်ရနေပါတယ်ကောလည်းရောက်ရရောက်ရပုံကနေပြီးတော့မှဒီပျော်ရွှင်မှုကလေးတွေကိုကြည့်ပြီးတော့မှဝမ်းသာနိုင်ပါစေအဲချင်းတို့မိသားစုလည်းဒီသားနဲ့ဒီသမီးနဲ့အမြန်အတူတူနေနိုင်ဖို့ကောအဝေးကနေဆူတောင်းပေးပါ
သမီးရှိတဲ့နေရာကိုလည်းအရန်သွားချင်နေပါပြီ။သမီးစီကိုလည်းအရန်ရှိသွားပြီးတော့မှသမီးနဲ့အတူနွနွထွထွနေချင်းပြီ။ဒါသမီးတွေဆုံဆုံနေနေနဲ့အမြန်နေချင်းပြီ။အခုတော့တယောက်တနေရာစီနေရလို့လည်းစိတ်ထဲမှာမကောင်းဖြစ်မိပါလေ။ဒါပေမဲ့အချိန်နေနဲ့အချိန်ခါရမလို့ဒီလိုနေရတာဖြစ်တယ်။ချင်းတို့ဒါအမိတွေအမြန်ပြန်ဆုံနိုင်အောင်ကောအဝေးကနေဆူတောင်းပေးနော်။အဝေးကနေကြည့်ပြီးပြောပါနော်။ဒါသမီးတွေဆိုလဲသူဟာနဲ့တူအဆဆရာအလုပ်အဆင်ပြေအောင်ကောဆောင်ရှောက်ပေးပါ၊ချီပေးပါ၊ကလေးတွေကိုလဲမေတ္တာတွေပေးပါ၊ကလေးတွေမှာလုံမကင်မှာပြောမဆိုမှာတွားမလာမှာစားမတောက်မှာရှိရင်လဲခွင့်လွှတ်ပေးကြပါ။ကလေးတွေအဆဆရာအဆင်ပြေအောင်မြင်အောင်ဆောင်ရှောက်ပေးပါနော်၊ကူညီပေးပါနော်။အမြဲတမ်းတတိယနေပါတယ်။ဒီဘဝမှာဒီအမြနဲ့ပဲဝတ်ကြွေးကံကြွေးတွေရှိခဲ့လို့ချစ်ရတဲ့ဝေးခဲ့ရတယ်ဘလို့မှမတတ်နိုင်တဲ့ကံတရားမလို့ပါအတိတ်အတိတ်ကံนี่ပြောမှာအကုဒ္ဒကံကြွေးတွေများခဲ့လို့ပါဘဝဘဝများရှိခဲ့မယ်ဆိုလို့ရှိရင်လည်းဝတ်ကြွေးတွေကြည်ပါစေကောလည်းစိတ်ပင်ပန်းစင်ရရတဲ့ဝတ်ကြွေးတွေကြည်ပါစေယောဂပြားတွေကင်းဝေးပြီးစံမှချမ်းသာစွာနဲ့နိဗ္ဗာန်ကိုအရောက်မြတ်မပြုနိုင်တဲ့သူဖြစ်ပါစေ။ချိန်လဲကြမ်းကြမ်းမာမာချမ်းချမ်းသာသာနဲ့တရားထူးတရားမြတ်တွေရရှိရပြီးနိဗ္ဗာန်ကိုအရောက်လမ်းနိုင်တဲ့သူဖြစ်ပါစေ။သာသမီတွေဆိုလဲသူဟာနဲ့သူအဆဆရာရာအစဉ်ပြေအောင်မြင်ပြီးခုနှစ်သာသမီပေါင်းရှစ်နှစ်ရှစ်နှစ်တော့သာသမီပေါင်းတို့ရဲ့လေးစားခြင်း၊ချစ်ခင်ခြင်း၊ကူညီခြင်း၊မဆခြင်း၊စောင့်ရှောက်ခြင်းကိုခံရတဲ့သာယတနာသမီယတနာတွေဖြစ်ပါစေ။ဆူတောင်းပါတယ်ကောနဲ့ချင်းရဲ့ဒီမဆောင်နိုင်တဲ့ဒီဝတ်ကြွေးကံကြွေးမှာဆာဆာရရာရောက်လျာရောက်လျာမှာအဆာဆာရရာအတီးတီးအစဉ်ပြေပါစေလို့ဆူတောင်းနေကောရာရှိခဲ့မယ်ဆိုရင်တော့ဒီနေ့ကပြောစရာနေပေါ့နော်ခုကောမရှိပေမဲ့လည်းအမြဲတတိယနေပါတယ်ကျမ်းမာချမ်းသာပါစေနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပါစေဒီနေ့ကောရာရှိခဲ့မယ်ဆိုလို့ရှိရင်ပြောစရာနေပေါ့ဒါပေမဲ့ခုကောမရှိပေမဲ့ချင်းကောင်းမစွာရက်တည်နေပါတယ်ဒီနေ့ဆိုမန်ကယ်ကောရှိမယ်ဆိုရှင်ချင်းတို့ရဲ့32နှစ်ပြည့် anniversary ပေါ့နော်ဒါပေမဲ့ခုမရှိတော့ဘူးဆိုတော့တယောက်တည်းဖြတ်ကျော်နေပေမဲ့တတိယနေပါတယ်ตาတွေလည်းထားခဲ့တုန်းက9လမပြည့်ဘူးသမီးဆိုလည်းငါးနှစ်မပြည့်ဘူးအခုဆိုရင်ကလေးတွေကအကုန်ကြီးကုန်ပြီးပွဲတွေရကုန်ပြီးပညာတွေတက်ကုန်ပြီးဒါဆိုလည်းချွေးမယူပေးပြီးသွားပြီးသမီးဆိုလည်းတမက်ယူပေးပြီးသွားပြီးအဲ့တော့မိသားစုစုံစုံလင်လင်ရှိနေပါတယ်ကောတယောက်တည်းပဲအနှုတ်ပြနေတာပေါ့နော်ဒါပေမဲ့အမြဲတမ်းတည်ရနေပါတယ်ကောလည်းရောက်ရရောက်ရပုံကနေပြီးတော့မှဒီပျော်ရွှင်မှုကလေးတွေကိုကြည့်ပြီးတော့မှဝမ်းသာနိုင်ပါစေ။ချင်းတို့မိသားစုလည်းဒီသားနဲ့ဒီသမီးနဲ့အမြန်အတူတူနေနိုင်ဖို့ကောအဝေးကနေဆူတောင်းပေးပါ။သမီးရှိတဲ့နေရာကိုလည်းအရန်သွားချင်နေပါပြီ။သမီးစီကိုလည်းအရန်ရှိသွားပြီးတော့မှသမီးနဲ့အတူနွနွထွထွနေချင်းပြီ။ဒါသမီးတွေဆုံဆုံနေနေနဲ့အမြန်နေချင်းပြီ။အခုတော့တယောက်တနေရာစီနေရလို့လည်းစိတ်ထဲမှာမကောင်းဖြစ်မိပါလေ။ဒါပေမဲ့အချိန်နေနဲ့အချိန်ခါရမလို့ဒီလိုနေရတာဖြစ်တယ်။ချင်းတို့ဒါအမိတွေအမြန်ပြန်ဆုံနိုင်အောင်ကောအဝေးကနေဆူတောင်းပေးနော်။အဝေးကနေကြည့်ပြီးပြောပါနော်။ဒါသမီးတွေဆိုလဲသူဟာနဲ့တူအဆဆရာအလုပ်အဆင်ပြေအောင်ကောဆောင်ရှောက်ပေးပါ၊ချီပေးပါ၊ကလေးတွေကိုလည်းမေတ္တာတွေပေးပါ၊ကလေးတွေမှာလုံမကင်မှာပြောမဆိုမှာတွားမလာမှာစားမတောက်မှာရှိရင်လဲခွင့်လွှတ်ပေးကြပါကလေးတွေဆဆရအစဉ်ပြေအောင်မြင်အောင်ဆောင်ရှောက်ပေးပါနော်ကူညီပေးပါနော်အမြဲတမ်းတတိယနေပါတယ်ဒီဘဝမှာဒီအမြနဲ့ပဲဝတ်ကြွေးကံကြွေးတွေရှိခဲ့လို့ချစ်ရတဲ့ဝေးခဲ့ရတယ်ဘလို့မှမတတ်နိုင်တဲ့ကံတရားမလို့ပါအတိတ်အတိတ်ကနေပြောမှအကုဒ္ဒကံကြွေးတွေများခဲ့လို့ပါဘဝများရှိခဲ့မယ်ဆိုလို့ရှိရင်လည်းဝတ်ကြွေးတွေကြည်ပါစေ
ကောလေစိတ်ပင်ပန်းစင်ရရတဲ့ဝတ်ကြွေးတွေကြည်ပါစေ။ယောဂပြားတွေကျင်းဝေးပြီးစမ်းမချမ်းသာစွာနဲ့နိဗ္ဗာန်ကိုအရောက်မျက်မှောက်ပြုနိုင်တဲ့သူဖြစ်ပါစေ။ချိန်လဲကြမ်းကြမ်းမာမာချမ်းချမ်းသာသာနဲ့တရားထူးတရားမြတ်တွေရရှိရပြီးနိဗ္ဗာန်ကိုအရောက်လမ်းနိုင်တဲ့သူဖြစ်ပါစေ။သားသမီးတွေဆိုလဲသူဟာနဲ့သူအစအစအရာရာအစဉ်ပြေအောင်မြင်ပြီးခုနှစ်သားသမီးပေါင်းရှစ်နှစ်ရှစ်နှစ်တော့သားသမီးပေါင်းတို့ရဲ့လေစားခြင်းချစ်ခင်ခြင်းကူညီခြင်းမဆခြင်းဆောင်ရှောက်ခြင်းကိုခံရတဲ့သားယတနာသမီးယတနာတွေဖြစ်ပါစေ။ဆုတောင်းပါတယ်။ကောနဲ့ချင်းရဲ့ဒီမဆောင်နိုင်တဲ့ဒီဝကြွေးကံကြွေးမှာဆာဆာရရာရောက်လျာရောက်လျာမှာအဆာဆာရရာအတီတီအစဉ်ပြေပါစေလို့ဆုတောင်းနေ။ကောရာရှိခဲ့မယ်ဆိုရင်တော့ဒီနေ့ကပြောစရာနေပေါ့နော်။ခုကောမရှိပေမဲ့လည်းအမြဲတတိယနေပါလေ။ကျမ်းမာချမ်းသာပါစေ။နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပါစေ။